မင်္ဂလာပါဓမ္မမိတ်ဆွေသူတို့ဇင်ပေါင်းတို့ခင်ဗျာယခုကျွန်တော်ဓမ္မမိတ်ဆွေသူတို့ဇင်ပေါင်းတို့အလုံးအကျိုးကြီးမားလာတဲ့နမောလေးရှယ်စီဝါတဲ့နဲ့နမောငါမျိုးစီဝါတို့အကြောင်းအရာလေးကိုဓမ္မမိတ်ဆွေသူတို့ဇင်ပေါင်းတို့ကမျှဝေပေးသားမှာဖြစ်ပါတယ်ခင်ဗျာဓမ္မမိတ်ဆွေသူတို့ဇင်ပေါင်းတို့ခင်ဗျာနမောလေးရှယ်စီဝါတဲ့ဆိုတာကတော့ယခုပထမဦးဆုံးနံပါတ် 1 အနေနဲ့ နမောတတ္တဗုဒ္ဓဝါတော်ဆိုပြီးတော့မှပဋိတလုံးစီရှားရဲ့သုံးမှတ်ဆက်ရပါမယ်ခင်ဗျာနံပါတ်2နမောတတ္တအရဟတောဆိုပြီးတော့မှပဋိတလုံးစီရှားရဲ့သုံးမှတ်ဆက်ရပါမယ်ခင်ဗျာနံပါတ်3အနေနဲ့ကတော့နမောတတ္တသမ္မာသမ္ဗုဒ္ဓဆိုပြီးတော့မှပဋိတလုံးစီရှားရဲ့သုံးမှတ်ဆက်ရပါမယ်ခင်ဗျာနံပါတ်4ကတော့နမောတတ္တဘဂဝါတော်အရဟတော် သမ္မာသမ္ဗုဒ္ဓသာဆိုပြီးတော့မှပဋိတလုံးစီရှားရဲ့သုံးမှတ်ဆက်ရပါမယ်ခင်ဗျာကျွန်တော်ယခုပြောပြခဲ့တဲ့နမောလေးချက်ကိုအရှိန်လေးပိုင်းရှားရနေစဉ်အရှိန်မှန်မှန်ရွက်ဖတ်သစေပဋိစိတ်ပါအဋ္ဌိထာယပဋိစိတ်လည်းစိတ်နိုင်ပါတယ်ခင်ဗျာယခုကျွန်တော်ပြောပြခဲ့သောနမောလေးချက်ကိုပဋိစိတ်မည်ဆိုရင်အနေဆုံးနမောတစ်ချက်ကိုပဋိသုံးမှတ်စီစိတ်ပါတရားရှိလုံးပဋိဖြစ်ဖြစ်ပါစေခင်ဗ
dan kau yang waktu ni apa ni? Tuh dan biru ni. Tapi boleh ni anezo sengam meningkat. Biasa ye sih kau bawa kau ni. Namun lepas soli ni tenar ikan jawab lu bawa kau ni. Ido data beri saya ni pesis. Pomnya yopal ni yang pesis. Data ni baga. Macam siro ni pesis. Lala bahsun je, mewu enaja, senlong siamnya wep, jongaja, yang wep pagal ini le, yang wep kongjeng, sado wudi datunya tu jongya mau wep siwarik niya. Tuh kami sebulu deh bano kmiya, namu tada guno itu gugu, tida tencha swa, tu jong kanza, sansa ya mau wep siwarik niya. Tuh kami sebulu deh bano, namu leisha gugu, yopa buzo. ชีเมพีพีปฏิเสธชีเมพีพีสีวันละลาบาดีเอล่าตัวบ้านนั่งยาบาดีกันยาอารมณ์กุศลเนี่ยยาจำมาจำได้ลอยอาสนะตรงตัวอะไรที่เอาเมียนั่งยาบาดีกันยา Jenuh, jepa buzo bumi kata garu. Isa daya duranya kata, tani cimi kata khusujau. Namo danda bhagavato arahato dhamma dangudatta. Namo danda bhagavato arahato dhamma dangudatta. Namo Tathā Bhagavato Arahato Dhammā Dhammuddhatā Ekko Buddho Ekko Dhammo Ekko Dhammo Anuddhara Ekko Me Vibhāgo Hodu Yāyā Isādhamesadhu Ekko Buddho Ekko Dhammo Ekko Dhammo Anuddhara Ekko Me Vibhāgo Hodu Yāyā Isādhamesadhu Ekko Buddho Ekko Dhammo Ekko Dhammo Anuddhara Ekko Me Vibhāgo Hodu Yāyā Isādhamesadhu Buddha Nyaswāmyādi Ekko Tho Sung Tha Sung Alun Sung Nyasung Thādi Dhammo Dhyāro Myādi Ekko
so amya so dali. Tango tangano shindu miya bambi. Anodoro dume shi ego ato so anta so alon so amya so dali. Me yirana miya doma miya so ngô. Long long ji nyo mi go a ta bya de be ru mya e go a mya song a ta song a thu shun song pi do mu do wi ba go gao myo a twe chit ti mingala bya bya do ti on du mong sha ma twe phi ya ba si Yaya jin jin lu rue taung da ta na u sa pinya ya thu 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 go e yi sa e sa na no sai ka lo le yin nu rue taung da ya si lu ja su ba da yi e sa e sa no ဒီကာထာတို့အမြဲတမ်းရပ်ဖတ်ပူဇော်မယ်ဆိုလို့ရှိရင်မိမိတို့ရိုးခြင်းတောင်းလာရတယ်။တဏှာဥစ္စာပညာရာဉာဏ်ကျမ်းမာရေးအစရှိသဖြင့်အရာရာအောင်မြင်ရရှိမှာဖြစ်ပါလိမ့်မယ်။ခொနရတာသမီးများအတွက်ကံပွင့်ကံမြတ်ဤဣစ္ဆာတရားဂါထာတို့မှာတာမယဘုရား နိဗ္ဗာန်ပါရမီတွင်နိဗ္ဗာန်ပါရမီမရမည်ဤကာထာတို့မပြတ်ရွတ်ဖတ်သစဉ်သင်ခြင်းသမာဓိတမန်ထအာယုံပေါ်များသည့်ဖြစ်ရာနှောင့်ရှင်းပြစီရသောကံဆိုးကံဟောများလည်းပျောက်ပြေကံကောင်းခြင်းအခွင့်အလမ်းပွင့်၍မြင့်တက်သောအကျိုးကိုလည်းရရှိမှာဖြစ်ပါလိမ့်မယ်။ဓမ္မမိတ်ဆွေပေါင်းကိုစိတ်နှပြကျမ်းမာရှမ်းသာရေလွယ်ဝဆန္ဒသလုံးတော်ဟာပြည့်စုံနိုင်ကြပါလိမ့်မယ်။ ဓမ္မမိတ်ဆွေပေါင်းအားလုံးမင်္ဂလာပါခင်ဗျာယခုကျွန်တော်ဘုရားကိုယ်တော်ကိုပါဤပါဠိတော်နဲ့၎င်းတို့၏အနေအထိပ်တွေကိုရွတ်ဖတ်ပူဇော်ပါပဲဖြစ်ပါတယ်ခင်ဗျာအားလုံးကြည်လင်သွင်းစဉ်းစားဖြင့်တရားတော်ငါယူနိုင်ကြပါသည်ခင်ဗျာဣတိဝိသောဘဂဝါအရဟံသမ္မာသမ္ဗုဒ္ဓဝိဇ္ဇာသရဏတမန်တော် သူကတော်လောကဝိတုအနုတ္တရာပရိသတ္တမသရတိတတ္တံဒေဝမနုဿနံဘုဒ္ဓဘဂဝါတိသောဘဂဝါတို့မြတ်စွာဘုရားသည်ဣတိပိအိမိနာသကရဏေနဤတော်လူနာမြန်မာတတဝါပေါင်းတို့၏ဝန်စင်ကိုယ်တော် ဥသောအထုကိုကံတော်မူထိုက်သောအကြောင်းကြောင့်အရဟံအရဟံဟူသောကုံရုံးနှင့်ပြည့်စုံပါပေ၏။သောဘဂဝါတို့မြတ်စွာဘုရားရှင်ဣတိပိအိမိနာသကရဏေနဤသောသစ္စာလေးရတရားများကိုဆရာမကုသရမုညံဖြင့်ကျွမ်းမြေဥသောအလုံးစုံကိုကိုရော ပညာတည်နေအကုအစင်တိမြေတော်မူတံသောကြောင့်သမ္မာသမ္ဗုဒ္ဓသမ္မာသမ္ဗုဒ္ဓကုံတော်
Yo te llano la somos
swapya. Ta.